ဖြစ်မြင်တယ်မှာပဲခဏကိုရဲ့အပေါ်ပိုင်းလေးကိုစပြီးအနီမေးရှင်းပေးပါမယ်ခစီယိုမှာရှိတဲ့အနေအထားစုပြရလုံးလေးကိုရိုတိတ်လှည့်ပါတယ်ဖရိနာဘတ်36ကိုစေနံပါတ်တွေမှာအဓိကထားပြီးတော့အနီမေးရှင်းပေးပါတယ်ဒါတော့စာမှတ်ကိုပြန်ကြပါလင်းနေအများကြီးချင်းရဲ့ပြဿနာတစ်ခုကတော့အဲ့လိုမျိုးပုံနည်းနဲ့ရံရွက်သွားတာပါပဲဒါအများကြီးချိန်မှဖြစ်တာပါဘာဖြစ်လို့လင်းချောင်းကိုဒီလိုမျိုးတည်တော်ပို
အဲပါဥစုရေရာဒန်နီပေါလေးပါခနာကိုတစ်ခုလုံးကိုအခြားသူရိ object တွေနဲ့ချိတ်ဆက်ဖို့အတွက် main link အဖြစ် link အားလုံးရဲ့ဗဟိုချက်ကိုတဆင့်ခံတင်ဆက်ပေးထားဖို့လိုပါတယ်တွင်မြင်တဲ့အတိုင်း temson ရွက်နေပြီးတော့ဒန်နီပေါလေးကိုလှမ်းပြီးတော့ link ချလိုက်ပါပြီဆိုတော့ midi animation ပဲလုပ်လို့ဒန်နီပေါလေးရွှေရာကိုအကုန်လုံးပါလာကြပါပြီအခြားသူရိ object များနဲ့တဆင့်ခံချိတ်ဆက်ဖို့အတွက်ပါ 3D ရုပ်ကလေးတစ်ခုလုံးကိုဆက်လုပ်ပါတယ် group ဖွဲ့ပါတယ်တခြား project ကနေပြီးတော့ယူသုံးမှာဖြစ်တဲ့အတွက်ပါ 3D mesh project file တစ်ခုကိုဖွင့်လိုက်ပါပြီ file import mesh ပါ 3D ရုပ်ကလေးရှိတဲ့နေရာထိသွားပြီးတော့ယူရပါတယ်ဆက်လုပ်ပြီး open ပါလက်ရှိ project ထဲကို 3D ရုပ်ကလေး file ဝင်ရောက်လာပါပြီ 3D ရုပ်ကလေးကို play မြလေးပေါ်မှာနေရာချလိုက်ပါတယ် 3D ရုပ်ကလေးကို shift key နဲ့ဖိဆွဲပြီးတော့နောက်ထပ်နှစ်ခု copy ပွားရပါတယ်ပလေးကြည့်ခါမှာ 3D ရုပ်ကလေးတွေလှုပ်ရှားမှုဟာတည်ငြဲဖြစ်နေအောင်တွေ့မြင်မှာပါလှုပ်ရှားမှုတွေကိုအနည်းငယ်ပြောင်းလဲပါမယ် 3D ရုပ်ကလေးတွေခုချင်းစီရဲ့ animation လုပ်ထားတဲ့ frame လေးတွေကိုတရုပ်ချင်းစီရှည်လို့နောက်ဆုံးနဲ့နေရာရွှေ့လိုက်ပါတယ်ဒါဆိုရင်လှုပ်ရှားမှုဟာတစ်ထပ်ဖြစ်တော့ပါဘူးအနည်းငယ်ကွာခြားသွားပါပြီဒီလောက်ဆိုရင်လှုပ်ရှားမှုဟာနည်းနည်းအဆင်ပြေသွားပါပြီတွေ့မြင်တဲ့အတိုင်းပါပဲဒါဆိုရင် 3D ရုပ်ကလေးတွေကို group ပြန်ဖြုတ်လိုက်ပါပြီအဲ့တော့မှဒန်နီပေါလေး3ခုကိုဆက်လုပ်ပြီးတော့အောက်ခြေရာပရီးမီယားလေးနဲ့ link ချိတ်ပါတယ်တွေ့မြင်တဲ့အတိုင်းယခုပြသနေတဲ့ animation မှာ link များချိတ်ဆက်အသုံးပြုခြင်းဟာအရန်ဝင်အသုံးဝင်နေစွာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ဒန်နီပေါလေးတစ်ခုကို unlink နဲ့ link ဖြုတ်ထားပါဒါဆိုရင် link ဖြုတ်ထားတဲ့သူ့ object ဟာကျန်ခဲ့တာကိုတွေ့မြင်ရမှာပါ link ပြန်ချိတ်ရမယ်ဆိုရင်တော့ပြန်ပါသွားမှာပါဒါတော့ဆိုရင် link တွေကိုဘယ်လိုချိတ်ဆက်အသုံးပြုရမလဲဆိုတာကိုနားလည်ပြီးထင်ပါတယ်ဆက်ပြီးလေ့လာပါနော်